ဒီပဲပြောနေတာပါဆရာဟုတ်ကဲ့ပါဆရာဆိုတော့ကျွန်တော်တို့မှာပြောစရာတွေအများကြီးဖြစ်နေတာဟုတ်ကဲ့ပါဆရာဆိုတော့အခုဒီကနေ့ခဏဆရာမဒီဆွေးနွေးတာပေါ့လေဆရာမဆွေးနွေးခဲ့တဲ့ဒီ organization architecture ပေါ့ဟုတ်ကဲ့ဆိုတော့ဒါနဲ့ပတ်သက်လို့ဟိုဘာပဲပြောပြောဒါကျွန်တော်တို့ဒီလိုလောက်ကိုင်းနေကြတဲ့အဖွဲ့အစည်းတွေအတွက်အများကြီးအကျိုးရှိပါတယ်ဟုတ်ကဲ့ပါဆရာပြီးတော့လည်းပဲကျွန်တော်တို့တကယ်လည်းပဲခုနောက်ပိုင်းမှာဒီ management ရဲ့တံပိုးနားလေလာကြတယ်ဆရာမ။ဘာကြောင့်လဲဆိုတော့ခုနကျွန်တော်ပြောသလိုဟုတ်လားတို့ကဘလောက်မှလည်းကြီးထွားသေးတာလည်းမဟုတ်ဘူးဟုတ်လား။လူနည်းနည်းလေးနဲ့တို့မှပြဿနာတွေဖြစ်နေတယ်ခုနကဆိုလား Sony တို့လိုဟုတ်လားဒီ Toshiba တို့စသဖြင့်ပေါ့နော်ကုမ္ပဏီအကြီးကြီးတွေကဒီမှာလုပ်နေကြတာဘာမှဟိုသူတို့ပိုင်သူတို့ပေါ့နော်ခုနကလူလည်းမမြင်ဘူးသူကသူအစင်းနေပြေးအဲ့ဒီကုမ္ပဏီတွေမှာလုပ်ချင်ကြတဲ့လူတွေကလည်းအများကြီးပဲလုပ်နေရတဲ့လူတွေကလည်းပျော်ပျော်ရွှင်ရွှင်နဲ့လုပ်ကိုင်နေကြရတဲ့ခါကျတော့ဒီလိုပဲအကုန်လုံးကဒါဘာကြောင့်လဲဆိုတော့ခုနကဒီ management ရဲ့အရေးပါမှုပေါ့နော် management ရဲ့ကောင်းမှုတွေကြောင့်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကုမ္ပဏီတွေကျွန်တော်ဒီကကုမ္ပဏီပိုင်ရှင်တွေအဖွဲ့အစည်းတွေမှာလုပ်ကိုင်နေတဲ့သူတွေတော်တော်များများကတော့သိနေကြပါပြီဟုတ်ကဲ့ပါသို့တော်ခုနလောက်ရမယ့်အပိုင်းဒီမှာကျွန်တော်တို့ကခုနပြဿနာတွေပေါ့နော်အဲ့တော့လုံနေကြတော့လဲပဲကျွန်တော်တို့မှာအောင်မြင်တဲ့လူရှိတယ်မအောင်မြင်တဲ့လူရှိတယ်ဒီလိုပဲရုံးရင်းကန်ရင်လုံနေကြတဲ့လူတွေရှိတယ်ပေါ့လေအဲ့တော့ဆရာမအနေနဲ့ပေါ့လေအခုကျွန်တော်ဒီကနေ့ Sunday Talk ရဲ့ညီကုန်းချုပ်အနေနဲ့ပေါ့ဟိုကျွန်တော်တို့လူလောက်ကန်နေကြတဲ့ဒီလို company တွေကိုဆရာမအနေနဲ့ဟိုနောက်ဆုံးအကြံပေးစကားလေးပေါ့ဟုတ်ကဲ့ပါဒီနေ့ညီကုန်းချုပ်ကိုဆိုတော့ဟိုနိဂုံချုပ်အနေနဲ့ပြောရရင်တော့ဟိုစုံမှတ်ဆိုတဲ့ concept လေးလည်းရှိပါတယ်သဘောတရားလေးကျမတို့ကစုံမှတ်ဆိုတာဘာလဲဆိုလို့ရှိရင်တဲ့ဟိုဥပမာဆေးရုံဖွင့်မယ်ပေါ့နော်ဆေးရုံဖွင့်မယ်ဆိုလို့ရှိရင်ဆေးရုံ run မယ်ဆိုလို့ရှိရင် medical expertise အရင်အရေးကြီးပါတယ်ဆရာဆရာဝန်တွေအရေးကြီးတယ်ဆရာမတွေအရေးကြီးတယ်နောက် medical technician တွေပေါ့ဆရာ ultrasound တို့ x-ray တို့လို့နော် lab ကဟိုဒီ technician တွေပေါ့ဒါတွေအကုန်အရေးကြီးပါတယ်ဆရာပြီးလို့ရှိရင် management လည်းအရေးကြီးတယ်ပေါ့ဆရာဆိုလို့ရှိရင်စေးရုံတစ်ခု run ရင်ဟိုစေးဘက်ကူတတ်နေလို့မဖြစ်ဘူး management လည်းတတ်ရပါမယ်နောက်တစ်ခုကကြတော့ဘာလဲအရေးကြီးလဲဆို technology အရေးကြီးပါတယ်ဆရာဆိုလို့ရှိရင်ကျမတို့ Luna တွေကို register လုပ်ပြီးတော့ဒီ Luna ကပထမတော့ဟိုကိုဝန်ဆောင်အမျိုးသမီးပေါ့ဟို OG နဲ့ပြတယ်နောက်ပြရင်းနဲ့မှတစ်ချိန်ကျတော့ तू ကကိုဝန်တွဲမှာစီးချိုဖြစ်တယ်စီးချိုဖြစ်တော့စီးချိုဆရာဝန်မှာပြရတယ်ပေါ့ပြရတဲ့အချိန်မှာဒီလိုဒီ Luna ရဲ့ information တွေကိုဆရာဝန်နှစ်ယောက်က Luna တစ်ယောက်ထဲကိုကြည့်နေတဲ့အချိန်မှာဒီ information တွေဖလှယ်တာတွေပေါ့ပြီးလို့ရှင်ဘာ investigation တွေလုပ်ထားလဲတို့ပေါ့နော်ဒီသူ့ရဲ့ medical history ပေါ့ဆရာဟုတ်အရင်ကလည်းဘာတွေဖြစ်ခဲ့ဘူးတယ်ပေါ့ဆိုလို့ရှင်ဒီလို database ကြီးပေါ့ဆိုလို့ရှင်ဒါတွေကအရေးကြီးပါတယ်ဆရာအဲကြတော့နိုင်ငံတကာမှာအခုဘာပြောနေလဲဆိုစုံမှတ်ပေါ့ကျမတို့အင်္ဂလိပ်လိုပြောရင် convergence ပေါ့ဆရာဆိုလို့ရှိရင်လုပ်ငန်းတစ်ခုလုပ်ဖို့အောင်မြင်ဖို့ဆိုတာနံပါတ်1ကဒီသူသက်ဆိုင်ရာ expertise လိုတယ်ပေါ့နံပါတ်2က management လိုတယ်ပေါ့ဆရာနောက်ဆုံးကကြတော့ technology ကိုသုံးရမယ်ပေါ့ဆရာအဲ3ခုနဲ့ပြည့်စုံမှပဲကျမတို့ကဟိုဒီအောင်မြင်တဲ့ဟိုအောင်မြင်ပြီးကြီးပွားတဲ့လုပ်ငန်းတွေဖြစ်မယ်ဟိုခေရည်စည်းကြောင်းနဲ့လိုက်ပါသွားနိုင်တဲ့ဟိုလုပ်ငန်းတွေဖြစ်မယ်ဆိုတာကိုဒါလေးကတော့နောက်ဆုံးအနေနဲ့ကျမဒါညှိကုံချုပ်လေးပြောချင်တာပါဆရာဆိုတော့ဟိုညှိကုံချုပ်ပြောရင်းနဲ့တခါတည်းပဲဒီဆရာရော MRTV4 အဖွဲ့သားတွေရောနောက် MRTV4 ကြည့်နေကြတဲ့ဒီရုပ်မြင်တန်ကြားပရိသတ်တွေရောကျေးဇူးတင်ကြောင်းကျမပြောချင်ပါတယ်ဆရာဟုတ်ကဲ့ဆရာမဆရာမအနေနဲ့အခုကျွန်တော်တို့ဒီ MRT4 ရဲ့ Sunday Talk Season မှာပေါ့နော်ဆရာမအချိန်ပေးပြီးတော့ live ဆွေးနွေးပေးတဲ့အတွက်ကျွန်တော်တို့ MRT4 ဖွဲ့သားတွေအားလုံးကလည်းဆရာမကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ကျွန်မလည်းကျေးဇူးတင်ပါတယ်